ုန်းအသစ်တစ်လုံးဝယ်ခြင်းနဲ့ဈေးကလည်း9သိန်းဝန်းကျင်လောက်သုံးမယ်ဒါပေမဲ့ဘယ်ဖုန်းဝယ်ရမလဲဆိုတာမရွေးတတ်တဲ့သူတွေအတွက်9သိန်းဝန်းကျင်မှာရွေးချယ်လို့တင့်တော်တဲ့ဖုန်း၅လုံးအကြောင်းကိုဒီဗီဒီယိုမှာပြပြပေးပါမယ်စိတ်ဝင်စားနေဆိုရင်တော့ဒီဗီဒီယိုလေးကိုစောအောင်ကြည့်ပြီးတော့ပါ Number 1 Redmi Note 30 Pro ပထမဆုံးအနေနဲ့ရွေးချယ်ထားတဲ့ဖုန်းလေးကတော့ Redmi Note 30 Pro ပါဒီဖုန်းလေးရဲ့ body ပိုင်းကတော့ကန်ရတာပပသွက်လက်ပြီးဒီဇိုင်းကာလာကလည်းအမိုက်စားပါပဲချစ်ဆက်က Snapdragon 7S Gen 2သုံးထားပြီးတော့ကင်မရာပိုင်းကိုကြည့်မယ်ဆိုရင်လည်း200 megapixel နဲ့ဆိုတော့ပုံထွက်ကတော့တော်တော်လေးစိုးစိုးပြေပြေလေးနဲ့မိုက်ပါတယ် selfie ကင်မရာကလည်း night mode ရတယ်ဗီဒီယိုရိုက်ရင်လည်း 4K resolution ထိရပြီးတော့30 fps ထိရတယ်ဆိုတော့ရုပ်ထွက်တော်တော်လေးကောင်းပါတယ် stereo speaker ထည့်ထားပြီးလို့တာမန်ဖုန်းတွေတဲ့အတန်ပိုကျတယ်ကြည်လင်ပြတ်သွားပါတယ် display ပိုင်းမှာဆိုရင်လည်း AMOLED display ကိုမှ 120Hz refresh rate ရတာမလို့စမှုပြည့်နဲ့သုံးလို့ရပါမယ်ဂိမ်းတွေလည်းအကြာကြီးဆော့လို့ရနိုင်တဲ့ battery power 5100 mAh သုံးထားပြီးတော့67W fast charging နဲ့ပါဝင်မှာလည်းဖြစ်ပါတယ်ဖုန်းဆိုရင် Redmi ကြိုက်တဲ့သူတွေအတွက်နှစ်ခါပြန်စဉ်းစားကြအောင်မလို့အောင်ဝယ်သင့်တဲ့ဖုန်းလေးပါပဲအထူးသဖြင့်ဂိမ်းဆော့အားကြိုက်တဲ့လူငယ်တွေအတွက်ပိုကောင်းတဲ့ဖုန်းလေးပါပဲ Number 2 Vivo Y36 ဒုတိယတစ်လုံးအနေနဲ့ Vivo Y36 လေးကိုပြပြပေးချင်ပါတယ်ဒီဖုန်းလေးရဲ့အဓိကအစိတ်ပိုင်းတွေကိုပြပြရမယ်ဆိုရင်တော့ပထမအဆုံးအနေနဲ့ပိုပသွက်လက်ကင်လို့ကောင်းပြီးတော့ grocery ဆက်ဆန်လက်ရမထင်ဘူး texture ပပလေးမို့လို့အလေးချိန်က200 gram နဲ့အထူက 8.07mm ရှိလို့ hand feeling အနေနဲ့တော်တော်လေးကင်လို့ကောင်းတဲ့ဖုန်းလေးတစ်လုံးပါပဲ display ပိုင်းမှာဆိုရင်လည်း 6.64 inches IPS LCD display ပါမှာဖြစ်ပြီးတော့ 90Hz refresh rate ရမှာဖြစ်ပါတယ် storage က 8/128GB ရှိသလိုချစ်ဆက်ကလည်း Snapdragon 680သုံးထားပါသေးတယ်ကင်မရာပိုင်းကတော့ main camera 50 megapixel နဲ့ selfie camera 16 megapixel သုံးထားလို့ပုံထွက်မလားမှာစိတ်ပူစရာမလိုပဲစိတ်ကြိုက်ဖြစ်စေမဲ့ဖုန်းလေးပါပဲ audio ပိုင်းမှာတော့ဒီဖုန်းက mono speaker ပဲသုံးထားပေပဲဖုန်းပြောရုပ်ရှင်ကြီးဂိမ်းဆော့စိတ်ပူစရာမလိုအောင်ကောင်းပါတယ် battery ပိုင်းမှာဆိုရင်တော့ 5000 mAh battery ရှိပြီးတော့ fast charging နဲ့လည်းပါဝင်မှာဖြစ်ပါတယ်ဒီဖုန်းက main ကလေးတွေအတွက်ပိုပြီးတင့်တော်တဲ့ဖုန်းလေးဖြစ်ပါတယ် Number 3 Infinix 030 တတိယတစ်လုံးအနေနဲ့အရန်မိုက်တဲ့ Infinix 030 ဖုန်းလေးကိုပြပြပေးချင်ပါတယ် SoC က Helio G99 ကိုသုံးထားပြီးတော့ RAM 8GB ROM 256GB ရှိပါတယ် display က AMOLED display ကိုမှ 120Hz refresh rate နဲ့ရမှာမလို့စမှုဖြစ်ဖြစ်နဲ့သုံးလို့ကောင်းမယ်ဖုန်းလေးပါပဲ audio ဘိုင်းကလည်း stereo speaker ထည့်ပေးထားလို့အတန်ကျေပါတယ် main camera က 108 megapixel နဲ့ selfie camera မှာဆိုရင်50 megapixel ထိပါလို့ဗီဒီယိုရိုက်ရင်လည်းရုပ်ထွက်တော်တော်လေးကောင်းပါတယ် battery ဘိုင်းကိုပြောရမယ်ဆိုရင်တော့ 5000 mAh ထိပါမှာဖြစ်ပြီးတော့ 45W fast charging နဲ့လည်းပါမှာဖြစ်ပါတယ်ဒီဖုန်းကဂိမ်းဆော့မယ်ဆိုရင်လည်းအကျန်းခံပါတယ် body ဘိုင်းကိုပြောရမယ်ဆိုရင်တော့ဖုန်းကပုတ်ပုတ်ပပကိုင်းလို့ကောင်းတဲ့ hand feeling ခံစားချက်ကိုအပြည့်အဝရရှိစေမဲ့ဖုန်းလေးပါပဲဂိမ်းသိမ်းမစော့တဲ့သူတွေကိုရင်ညွှန်းကြတဲ့ဖုန်းလေးပါပဲ Number 4 Redmi K50 5G စတုတ္ထလုံးအနေနဲ့ကတော့ Redmi K50 5G ဖုန်းလေးပါဖုန်းရဲ့ body by design ကတော့ဆွဲဆောင်မှုအဖြစ်နဲ့လက်ဝေရမထင်အောင်ပြုလုပ်ထားပြီးတယ်တကယ်လို့ထင်းခဲ့ရင်လည်းအလွယ်တကူပြတ်ဖြတ်လို့ရပါသေးတယ် display ပိုင်းမှာဆိုရင် OLED display 6.67 inches နဲ့ screen မှာဆိုရင်လည်း 120Hz refresh rate ထိရမှာဖြစ်ပါတယ် SoC က Dimensity 6100ကိုသုံးပေးထားတယ်ကင်မရာက2 layer ဖြစ်ပြီးတော့ကင်မရာ3လုံးတက်ဆင်ပေးထားပါတယ် main camera မှာ 48 megapixel ရှိပြီး selfie camera မှာဆိုရင်တော့20 megapixel ရှိပါတယ်ဒီတော့ကင်မရာပိုင်းကတော့နည်းနည်းလေးပြောစရာရှိပေမဲ့ပုံထွက်တွေကတော့အပြစ်ပြောရလောက်အောင်ဒီမဆိုးပါဘူး speaker မှာဆိုရင်လည်း dual stereo speaker ထည့်ပေးထားလို့ရုပ်ရှင်ကြီးဖုန်းပြောဂိမ်းဆော့အတန်အရန်ကောင်းပါတယ် battery ပိုင်းမှာဆိုရင်လည်း 5000 mAh battery ပါဝင်မှာဖြစ်ပြီးတော့နိုင်ဝက်အတွက်အားပြည့်မြန်တဲ့ fast charging နဲ့လည်းပါပါတယ်ဒီဖုန်းကတော့ဂိမ်းကြိုက်တဲ့သူတွေအတွက်မဖြစ်မနေဝယ်သင့်တဲ့ဖုန်းပါပဲ Number 5 Realme C55 နောက်ဆုံးတစ်လုံးကတော့ Realme C55 ပါသူကသူ့ရဲ့ဈေးတန်းဝန်းကျင်မှာ design ပိုင်းက vid quality ပိုင်းကတော့မြင်ရတာနဲ့တော်တော်လေးအဆင်ပြေပါတယ်သူ့ရဲ့နောက်ဘက်မှာသုံးထားတဲ့ texture ကလက်ရမထင်ဘူးကိုင်းလို့ကောင်းတယ် display ပိုင်းမှာဆိုရင်လည်းရုပ်ရှင်ကြည့်တာတို့ social သုံးတာတို့မှာတိတိတသားကောင်းလာပါတယ် 90Hz refresh rate နဲ့ဆိုတော့သုံးရတာတက်ပြီးတော့ story ပိုင်းမှာလည်း 128GB အပြင် memory slot လေးရတယ်တက်ရတာဖြစ်တဲ့အတွက်အတော်လေးအသုံးဝင်ပါတယ် main camera ကလည်း 64 megapixel သုံးထားပြီးတော့ပုံထွက်ကလည်းကောင်းပါတယ် selfie camera အနေနဲ့ကလည်းမစိုးဘူးပြောရပါမယ်နောက်ပြီးသုံးထားတဲ့ chipset က MTK Helio G88 တဲ့ဆိုတော့ performance ပိုင်းမှာမစိုးဘူးပြောရပါမယ် Mobile Legends တို့ PUBG လို့ဆိုရင် mirror graphics နဲ့ဆိုရင်ကောင်းဝင်မဲ့ဆင်ပြပါတယ် battery ကလည်း 5000 mAh ကိုသုံးထားပြီးတော့ 33W charging speed နဲ့ပြင် 50%
ကို29မိနစ်အတွင်းပြည့်တယ်လို့တော့ပြောထားပါတယ်အဆုံးသက်အနေနဲ့စိတ်ဝင်စားဖို့ကောင်းတာက mini capsule ပဲဖြစ်ပါတယ် Android မှာပါတဲ့ dynamic island လို့တောင်ပြောလို့ရမယ့် feature လေးတစ်ခုဖြစ်ပါတယ်သူဈေးတဲ့ဝန်းကျင်မှာတော့ရွေးချယ်လို့တင့်တော်တဲ့ဖုန်းလေးတစ်လုံးပါပဲဒါနဲ့ကျွန်တော်တို့စီမှာ online သင်တန်းတွေရှိပါတယ်ဒါတွေအကုန်လုံးကိုဒီ video description မှာရေးပေးထားပြီးတော့ ITK online class ဆိုတဲ့ Facebook page မှာလာရောက်အံ့နိုင်ပါတယ်နောက်ဗီဒီယိုမှာထပ်တွေ့ကြပါမယ် bye bye